အားလုံးပဲမင်္ဂလာပါကျွန်တော်ဒီနေ့ဆက်ပြီးမဲ့စကားကတော့အတန်အွန်တိုက်တန်ဆိုတဲ့ဂျပန်စိတ်ကူးရဲ့ action စကားပဲပါတယ်ဇလန်ရဲ့ဆက်ပါလွန်ခဲ့တဲ့နှစ်ပေါင်း100ကျော်ကရုပ်တရက်ထပ်ပေါ်လာတဲ့လူသားစားတိုက်တန်တွေကြောင့်အသက်ရှင်ကျန်ရွယ်သူတွေဟာတိုက်တန်တွေထပ်ပုံပြီးကြီးမားတဲ့ဒဏ္ဍာရီသုံးခုကိုတိဆောက်ကတိုက်တန်တွေရဲ့ကျူးကျော်မှုကိုကာကွယ်ခဲ့ကြတယ်လူသားတွေဟာဒဏ္ဍာရီတွေထဲမှာငြင်းကျဲတဲ့ဘဝတွေကိုဖန်တီးနိုင်ခဲ့ကြပြီးမယ်နှစ်ပေါင်း100ကျော်ဖြည့်ဆည်းမခံရတဲ့နိုင်ငံတွေဟာနောက်ဖြည့်ဆည်းမခံရနိုင်ဘူးလို့အမှားခံချက်တော့မရှိပါဘူးဒီနေ့အပြင်နိုင်ငံထဲမှာနေတဲ့အမင်ဆိုတဲ့ကောင်လေးကဘီကာစာဆိုတဲ့မိန်းကလေးငယ်ချင်းကိုခေါ်ကသူ့တငယ်ချင်းဖြစ်တဲ့အရန်စီကိုသွားကြတယ်အရန်ကဒဏ္ဍာရီမှာနေရတဲ့ကိုညီငွေနေသူဖြစ်ပြီးတတိယချရဲ့နိုင်ငံအပြင်ဘက်ကိုသွားရင်ဆွဆန့်ရှောက်ပွေးခြင်းနေသူပဲဖြစ်တယ်သူ့တငယ်ချင်းတွေရောက်လာတော့ဒုံကြီးကိုကန်လိုက်ကချောက်လိုက်ပြီးအဲ့ဒီမှာခြေချော်ပြီးပြုတ်ကြတယ်သူကနိုင်ငံအပြင်မှာပြန်လဲရှေ့ချောင်းပြောပြရင်သူ့တငယ်ချင်းတွေနဲ့အတူနိုင်ငံရှိရာကိုသွားကြတယ်အဲ့နောက်ရောက်တော့ဒဏ္ဍာရီကမြင်လွန်လို့၃ရောက်လုံးအန်အောင်းနေပြီးအမင်ကဒဏ္ဍာရီပေါ်တက်တာမိရင်အဖမ်းခံရနိုင်ကြောင်းနဲ့အပြင်မှာတိုက်တန်တွေရှိနိုင်ကြောင်းပြောပြတယ်အရန်ကတော့တိုက်တန်တွေဆိုတဲ့တကယ်မရှိကြောင်းနဲ့သူတို့ကိုတွေ့တာနှစ်ပေါင်း100ကျော်နေပြီလို့ပြန်ပြောတယ်အဲ့ချိန်မှာစစ်သားတွေရောက်လာကသူတို့ကိုဖမ်းဆီးဖို့လုပ်ပေမဲ့အရန်ကပြန်တိုက်ခိုက်လို့သူ့ကိုပြစ်တော့ဖို့လုံနေတော့ကက်ပတိန်ဆိုတာရောက်လာပြီးသူ့သက်သားတွေကိုတားလိုက်ကအဝေးကိုထွက်သွားခိုင်းလိုက်တယ်ကက်ပတိန်ဆိုတာကအရန်ပြန်ထွက်ပြီးလေးလာစင်လာကိုနားလဲပေးတဲ့အပြင်သိမကြခင်မှာအပြင်ကိုသူ့လူချုပ်ကိုလှုပ်ပြီးအချင်းတွေကိုထောက်လန်းခိုင်းတော့မှဖြစ်ကြောင်းရှင်းပြတယ်ရုတ်တရက်မြူကြီးတွေတုံကငေးလင်းလုတ်တလို့ဖြစ်နေပြီးနေရနေပါပြိုကျလာလို့သူတို့ဘာနောက်ဆုတ်လိုက်ရတယ်နောက်တော့တိုင်းနေထပ်ပါကြီးမားတဲ့တိုက်တန်ကြီးတစ်ကောင်ပေါ်လာပြီးချက်လောင်စာအော်ဟစ်ရင်တဲ့တိုင်းကိုစလိုက်ကန်တာနောက်ဆုံးနေရလဲပောက်ွဲထွက်သွားတယ်စစ်သားတွေကအမြောက်တွေနဲ့တိုက်ခိုက်ဖို့အသင့်ပြင်နေကြပြီးအေရန်တို့တငယ်ချင်းနဲ့ထွက်ပြေးရင်တောက်တဲ့နေရာမှာဝင်ပုန်းလိုက်ကြတယ်တိုက်တန်ကြီးကမိခိုးတွေဖြစ်ပြောက်ွယ်သွားပြီးခဏကြာမှာတိုက်တန်တွေအများကြီးမျိုးတွေကိုဝင်လာတယ်စစ်သားတွေကအမြောက်နဲ့ပြေးခတ်တိုက်ခိုက်ပေမဲ့တိုက်တန်တွေပေါ်ထိရောက်ဖို့အနေငယ်သာရှိပြီးဒဏ်ရာတွေကချက်ချင်းပြန်ကောင်းသွားကြတယ်တိုက်တန်တွေကစစ်သားတွေနားရောက်လာကသူတို့တွေကိုတောက်ပြီးတယောက်စားတော့ကြတယ်အဲထဲကစစ်သားတယောက်ကတော့တိုက်တန်တွေစားပြီးအသေးမခံချင်လို့ကိုယ်ကိုတက်သေးလိုက်တယ်မျိုးထဲမှာလူတွေလည်းကြောက်လန့်ပြီးထွက်ပြေးနေကြပြီးတိုက်တန်တွေကတော့လူတွေကိုစစ်ကြိုက်ဖမ်းယူစားတော့နေတယ်အမင်ကသူ့အိမ်ရှိရာဘက်ကိုထွက်ပြေးသွားပြီးအရန်နဲ့မီကာစာကတော့ဖျားချောင်းစီကိုပြေးတယ်လူကြားတဲ့တိုးနေတော့မီကာစာကကလေးကြောင့်မြင်ကြီးပဲပြုတ်ချနေတာကိုသွားခဲ့ရင်အရန်နဲ့လူစုကွဲသွားကအရန်ဖျားချောင်းနဲ့ရောက်သွားချိန်မှာတကားကိုပိတ်လိုက်ကြတယ်အရန်ကသူ့တငယ်ချင်းကိုဘင်းနေပေါက်ကနေချိနေတော့သူမအနာကိုတိုက်တန်အမတကောင်ရောက်လာပြီးသူမကိုစားဖို့လုပ်တယ်မီကာစာလည်းသူမတီတော့မကိုတီတော့ဆစ်လျှော့လိုက်တယ်အဲ့ချိန်မှာပောက်ခွဲမှုတစ်ခုကြောင့်အရန်နဲ့နောက်ကိုလဲကျသွားကအပြင်ကိုထွက်ပြီးမီကာစာကိုရှာပေမဲ့သူမကိုတော့မတွေ့ရတော့ဘူးအရန်နောက်ကိုလဲကြည့်လိုက်ချိန်မှာတိုက်တန်တွေကဖျားချောင်းဘိုးကိုခွာနေပြီးဖျားချောင်းကလူတွေကလည်းထွက်မရပဲပိတ်မိနေတယ်အရန်လည်းဘာမှမလုပ်နိုင်ပဲသူတို့တီသွားတာကိုပဲချိနေရတယ်မျိုးကလည်းရစရာမရှိအောင်ကိုပြစီသွားပြီပဲဖြစ်တယ်နောက်နှစ်နှစ်ကြာတော့စစ်တပ်ကတိုက်တန်တွေရဲ့တိုက်ခိုက်တာကိုခံခဲ့ရတဲ့အပြင်နေရန်ကိုပြန်လည်သိမ်းပိုက်ဖို့လှုပ်ဆောင်နေပြီးတိုက်တန်တွေရဲ့တိုက်ခိုက်မှုကြောင့်ဒုက္ခသည်တွေကိုအတွင်းနေရန်တဲ့အထိကိုပြောင်းရွှေ့ပေးခဲ့ရကစိုက်ပျိုးမျိုးတွေပါဆုံးရှုံးခဲ့ရတာမို့လူတွေလည်းငတ်မုတ်ပြီးတေဆုံးကုန်ကြတယ်ဒီတန်းဆိုရင်အကုန်လုံးငတ်မုတ်ပြီးတေကုန်မှာမို့လို့ပြင်နေရန်ကိုပြန်လည်သိမ်းပိုက်ပြီးပြစီသွားတဲ့နေရန်ကိုပြန်ပြင်ရမှာပဲဖြစ်တယ်စစ်တပ်ရဲ့တန်ဖိုးဖြစ်တဲ့ခဘောကတော့ပြည်သက်သားတွေကိုမိကုံးပြောပြီးဟန်ဆိုတဲ့မိန်းကလေးတယောက်ကိုစင်ပေါ်ကိုတတ်ခိုင်းလိုက်တယ်သူမကလက်နက်အဖွဲ့ရဲ့ကောင်းဆောင်ဖြစ်ပြီးတစ်တီထွင်ထားတဲ့လက်နက်ကိုတရုတ်ပြနေရင်နဲ့မတော်တဆအလံတစ်ခုကိုမှတ်ဆွတ်မိလိုက်တယ်အရန်နဲ့အာမင်ရောစစ်တပ်ထံမှာတောင်းဝင်ထမ်းဆောင်နေတာကိုတွေ့မြင်ရမှာပဲဖြစ်တယ်တမှုကနေဝင်ရင်မူဇန်ဆိုတဲ့အရက်ကိုချီတက်ရမှာဖြစ်ကြောင်းပြောပြီးအစည်းအဝေးကိုရှင်းလာလိုက်တယ်ညနေအစားစားချိန်ရောက်တော့ကက်ပတိန်ဆိုတာကိုပြန်တွေ့ပြီးသူကအခုအဆောက်အဦနေရာမှာလှုပ်လှုပ်နေတာပဲဖြစ်တယ်ခဏနေတော့အဖွဲ့ကောင်းဆောင်ကလက်နက်တွေကိုပြင်ဆင်ထားဖို့လာပြောတယ်ညရောက်တော့စစ်သားတွေကတိုက်ခိုက်ဖို့ပြင်ဆင်နေကြပြီးတိုက်တန်တွေလည်းလူတွေလိုညဘက်ကျရင်အဲကြောင်းနဲ့အတန်ကိုအာယုံခံနိုင်တာမို့အတန်မထွက်ကြဖို့အဖွဲ့ကောင်းဆောင်ကပြောတယ်တွင်းနေရန်ကတကားပွင့်လာပြီးတန်ကြက်ကစကားတွေကအပြင်ကိုထွက်သွားကြတယ်အဝေးတနေရာအကြောင်းမှာလှုပ်ရှားမှုတစ်ခုကိုတွေ့လိုက်တော့ကက်ပတိန်ကရှင်နေကိုရှက်ဖို့ပြောတယ်စစ်သားတွေလည်းတမိထမိရှာကြတာနွားတွေပဲတွေ့ပြီးအဲ့ဒီမှာကောင်မလေးတယောက်ကခလေးကိုတန်ကြလို့ခလေးကိုသွားကဲ့မယ်ဟုဆိုကအဆောက်အုံထဲကိုဝင်သွားလို့အေရန်လည်းသူမနောက်ကလိုက်သွားတယ်အဆောက်အုံအပြတ်ထဲမှာနှစ်ယောက်သားခလေးကိုရှာနေရင်ရုတ်တရက်အရှိရေကောင်မလေးပေါ်ပြုတ်ကျလာလို့ဓမီနဲ့ထုံမီကြည့်လိုက်တာခလေးတိုက်တန်ကလူတက်ကိုစားတော့နေတာကိုတွေ့လိုက်ရတယ်ခလေးတိုက်တန်ကအပေါ်ကနေပြုတ်ကျလာပြီးငိုနေတာကြောင့်အေရန်နဲ့ကောင်မလေးလည်းအပြင်ကိုထွက်ပြေးရတယ်စစ်သားတွေလည်းခလေးအော်တန်ကြလို့လမ်းနေကြပြီးဖန်ကောင်းဆောင်ကအသံမထွက်ကြဖို့ပြောနေတော့သူ့ကိုတိုက်တန်ကဖမ်းပြီးစားလိုက်တယ်အေရန်တို့ထွက်ပြေးလာတဲ့နောက်ကိုတိုက်တန်တွေအများကြီးလိုက်လာပြီးအဲအကြောင်းကိုတမူကတီးတော့ကားတွေနဲ့မောင်းပြေးတယ်စစ်သားတွေကိုကက်ပတိန်ဟန်ကအရှိအအဆောက်အုံစီကိုပြေးဖို့ပြောတော့စစ်သားတွေလည်းအဆောက်အုံရှိရာကိုပြေးနေတော့တိုက်တန်တွေကသူတို့တစ်ဖွဲ့လုံးကိုဝိုင်းလိုက်ကြတယ်အဲ့ချိန်မှာကင်ဒါအဖွဲ့ကက်ပတိန်ရှီကီရှိမာပေါ်လာပြီးတိုက်တန်တွေရဲ့အနေချက်ဖြစ်တဲ့ဂုတ်ကိုခုတ်ပြီးတပ်ပစ်လိုက်တယ်ရှီကီရှိမာရဲ့တွေ့ပတ်မင်းကလေးလေးပေါ်လာကနောက်ထပ်တိုက်တန်ကောင်ကိုတပ်ပစ်လိုက်တယ်တပ်ခံလိုက်ရတဲ့တိုက်တန်တွေကခဏနေတော့အငွေးဖြစ်ပြောင်းလဲသွားတာကိုတွေ့မြင်ရမှာပဲဖြစ်တယ်တကယ်တော့အဲ့ကောင်မလေးကမိကာစာဖြစ်နေပြီးသူမကအေရန်ကိုတွေ့ပေမဲ့မသိချင်အောင်ဆောင်ပြီးကက်ပတိန်ရှီကီရှိမာနဲ့အတူအဆောက်အုံကိုပြန်ထွက်သွားတယ်အဲ့ဒါကိုကြောင့်မိချိနေတဲ့အေရန်ကိုတွေ့မြင်ရမှာပဲဖြစ်တယ်ကက်ပတိန်ရှီကီရှိမာကတမူးတို့ဖောက်ခွဲမဲ့နေရာကိုကောက်ကွယ်ပေးနေတာပဲဖြစ်တယ်တမူးကဘုံဖောက်ခွဲရင်ဘုံဖို့နေရာကိုပြလိုက်ပြီးစစ်သားတွေကလည်းဘုံတွေကိုအသိမ်းပြင်နေကြတယ်ခဏနေတော့စစ်သားတယောက်ကအေရန်ကိုသူ့ကြောင့်တိုက်တန်တွေရောက်လာပြီးအကုန်လုံးဒုက္ခရောက်တယ်ဆိုပြီးဖြစ်တင်တယ်အေရန်ကမချိနဲ့ပဲနှစ်ယောက်ထခြားကြပြီးမယ်မိကာစာကတော့နှစ်ယောက်လုံးကိုတားလိုက်တယ်ရှီကီရှိမာကအေရန်ကိုသူ့နာမည်ကိုမေးလိုက်ကအေရန်ဆိုတာတိတာနဲ့သူ့ဘယ်ကလာလဲဆိုတာကိုပါသိနေပြီးသူနဲ့နှစ်ယောက်တည်းတိတဲ့စကားပြောဖို့ခေါ်သွားတယ်အေရန်ကရှီကီရှိမာစီကနေတိုက်တန်တွေကိုတတ်တဲ့နီးကိုတင်ချင်ကြောင်းနဲ့သူတို့တွေကြောင့်အခုလိုဒိုင်းနေထဲမှာနေရတာကိုမုံချောင်းပြောပြတယ်ရှီကီရှိမာကသူပြောတာကိုရှင်းလိုက်ပြီးလူသားတွေကသူတို့ဘာသာချင်းချနေတာဖြစ်ကြောင်းနဲ့နွားတွေလိုကိုယ့်ကိုမကောက်ကွယ်နိုင်ကြဘူးလို့ပြောပြတယ်
တယ်သူကဆက်ပြီးအဲရန်လဲနွားလေးလိုပဲလို့ပြောတော့အဲရန်ကတော့တောထွက်သွားပြီးအဲ့ဒါနဲ့ကပတိန်ကရှိတယ်ရှက်ကရှိမာကအဲရန်ကိုလွမြောက်ချင်အကြောက်တရားကိုလှုပ်ပေးပြီးတိုင်တန်တွေနဲ့တိုက်ခိုက်မှရမယ်လို့ပြောရင်းထွက်သွားတယ်အဲရန်လဲအဆောက်အုံထဲကိုသွားနေရင်မီကာဆာဆန်ရာတိနေတာကိုတွေ့လိုက်ရတယ်အဲရန်ကစကားသွားပြောတော့မီကာဆာက "तू မကဲ့တင်ခဲ့တဲ့ကလေးကအစားခံလိုက်ရပြီ तू မလည်းအကြိုက်ခံခဲ့ရကြောင်းပြောရင်းအမှန်ရုပ်ကိုထုတ်ပြတယ်ရုတ်တရက်ရှက်ကရှိမာရောက်လာပြီးမီကာဆာကိုပန်းတီချွေးလိုက်ကသူတို့နှစ်ယောက်ကြားကဆက်ဆံရေးကိုဖော်ပြလိုက်တယ်အဲ့ဒီမှာရှက်ကရှိမာကမီကာဆာကိုကဲ့တင်ခဲ့ပြီး तू မကိုလည်းတိုက်တန်နဲ့တိုက်ခိုက်နည်းတွေကိုမှသင်ပေးခဲ့သူဖြစ်တယ်အသက်ကဲသွားတဲ့အဲရန်ဟာအပြင်ရောက်တော့အော်ဟစ်နေပြီးအဲ့ချိန်မှာဟီနာဆိုတဲ့ကောင်မလေးကအဲရန်ကိုနှစ်သိမ့်ပေးရင်မီကာဆာကိုမေ့ပြလိုက်ဖို့ပြောက तू မနေတဲ့အဆောက်အုံစီကိုခေါ်သွားတယ် तू မနေတဲ့အဆောက်အုံရောက်တော့ဘေးမှာအတွတ်တွဲကဖောင်းတိုင်းပို့လုံးနေကြပြီးဟီနာကတွင်းနေတဲ့မှာကြံခဲ तू မသမီးလေးအကြောင်းကိုပြောပြရင်အဲရန်ကို तू မကလေးရဲ့အဖေလိုပေးဖို့ပြောရင်သွေးဆောင်စီယုံတယ်အဲရန်ကအဲ့ချိန်မှာမျိုးလုံးကြီးစလုံးသူတို့ကိုချီနေတာကိုတွေ့လိုက်ရပြီးရုတ်တရက်ဟီနာကိုကိုက်ဆွဲသွားတယ်အဲရန်လည်းဘာမှမတတ်နိုင်ပဲသူတငယ်ချင်းကိုတိုက်တန်ကစားလိုက်တာကိုပဲချီနေရတယ်တိုက်တန်နဲ့အများကြီးသူတို့ဆီလာနေတာကိုတွေ့မြင်ရမှာဖြစ်ပြီးစသားတွေလည်းပြန်တိုက်ခိုက်ဖို့လုံးနေကြတယ်ရှိကရှိမာနဲ့မီကာဆာတို့ကတိုက်တန်တွေကိုအေးစစ်တတ်နိုင်ပြီမဲ့တခြားသူတွေကတော့အတွေ့အကြုံမရှိတော့တိုက်တန်တွေစားတာကိုပဲခံလိုက်ရတယ်။တမ်ဘူးကဘုံတွေကိုကောက်ခဲပုံမိန်ပေးနေပြီးခုနကချင်းနေကြတဲ့အတွဲကလည်းသူမကောင်လေးတေလို့ဝမ်းနေနေကတိုက်တန်တွေကိုတပ်ပစ်မဲ့ဆိုပြီးအော်ဟစ်နေတယ်။အဲမှာလူတစ်ယောက်ကဘုံတွေတင်ထားတဲ့ကားကိုမောင်းပြေးနေတော့ခုနကချစ်သူဆုံရှုံသွားတဲ့ကောင်မလေးကကားပေါ်တက်လာပြီးကားပေါင်းနေတဲ့သူကိုကန်ထုတ်ကတိုက်တန်တွေကိုအသေးခံဘုံခွဲလိုက်တယ်။အဲ့ဒါကအလုံးမဖြစ်ပဲတိုက်တန်ကအမြန်ပြန်ကောင်းသွားကသူတို့ကိုတတ်ဖို့ဆိုရင်ကိုကိုခုတ်ရမှာပဲဖြစ်တယ်။အရန်ကအဆောက်အပေါ်တက်မှရှိနေတော့ရှိကရှိမာပြောခဲ့တာတွေကိုသတိပညာကတိုက်တန်တွေကိုစတင်တိုက်ခိုက်တယ်။အဆက်မှာတိုင်ပတ်နေပြီမဲ့ရှိကရှိမာရဲ့လမ်းညွှန်မှုနဲ့အတူပထမဆုံးတစ်ကောင်ကိုတတ်နိုင်ခဲ့တယ်။ခဏနေတော့အရန်လည်းတွေးကြုံနေနေသေးတော့ဟန်ချက်ပြက်ပြီးတိုက်တန်ရဲ့ပစံထဲကိုရှောက်သွားကတိုက်တန်ကသူ့ရဲ့ချောက်တစ်ဖက်ကိုကိုက်စားလိုက်တယ်။အရန်ကရအောင်ရှုံးထွက်ပြီးအမိုးဘက်ကိုခုန်လိုက်တယ်။တသားတရားကိုတိုက်တန်တွေကဝိုင်းစားဖို့လုံနေတော့အမင်းရဲ့အကြံတိုင်းအလုံးကဆူညံတန်တွေကိုလုံရင်တိုက်တန်တွေကိုမျှောက်ခေါ်တယ်။အဲ့တသားလည်းတိုက်တန်တစ်ကောင်ကိုပြန်တက်လိုက်နိုင်ပြီးလွမြောက်လာတယ်။ဒါပေမဲ့အမင်းကအဖမ်းခံလိုက်ရကအရန်ကသူတငယ်ချင်းအစားခံရတော့မှကိုတီးတော့သွားသွားရင်တိုက်တန်ရဲ့ပစက်ထဲကိုခုံပြီးသူတငယ်ချင်းကိုပစက်ထဲကနေဆွဲထုတ်ခဲ့တင်ခဲ့တယ်။အရန်ကတော့တိုက်တန်ရဲ့ပစက်ထဲကနေအဆိုင်ထဲကိုပါရောက်သွားကအဲမှာဟီနာရဲ့အလံကိုပါပြန်တွေးလိုက်ရတယ်။အဲချိန်မှာမီကာဆာကကျန်တဲ့လူတွေနဲ့အမိုးမှာသွားရောက်ပူပေါင်းတယ်။အမင်းကမီကာဆာကိုအရန်ချစ်တဲ့ကိုပြကသူတည်ဆုံသားပြီဖြစ်ကြောင်းပြောတော့သူမလည်းစိတ်မကောင်းဖြစ်နေတယ်။သူမကတိုက်တန်တွေကိုတိုက်ခိုက်ဖို့ဆုံးဖြတ်ကတိုက်တန်တွေကိုတောက်ပြီးတယောက်တက်ပြစ်ပေမဲ့သူမလက်နက်ကဂက်စကုံသွားတော့မြေကြီးပေါ်ကိုပြုတ်ကျလာတယ်။ခုနကအဲရန်ကိုစားခဲ့တဲ့တိုက်တန်ကသူမကိုပါစားဖို့လုံနေပြီ။အဲချိန်မှာရုတ်တရက်အဲကောင်ရဲ့ပစက်ထဲကနေလက်တွေထွက်လာကခဏနေတော့သူခဏကိုကပောက်ခွဲသွားပြီးတခြားတိုက်တန်တွေကောင်ထွက်ပေါ်လာတယ်။အဲတိုက်တန်ကတခြားတိုက်တန်တွေကိုတကောင်ပြီးတကောင်တိုက်ခိုက်နေလို့အဲ့ဒါကိုကြည့်နေတဲ့စစ်သားတွေပါအံ့ဩနေတယ်။တကယ်တော့အဲ့တိုက်တန်ကအရန်ဖြစ်ပြီးတခြားတိုက်တန်တွေအကုန်လုံးကိုချင်မုန်းပြီးချိန်မှာသူကစစ်သားတွေဘက်ကိုပြေးလာပြီးနေရန်ကိုထိုးလိုက်တယ်။စစ်သားတွေလည်းအနောက်ထပ်ပြေးပြီးမဲ့မီကာဆာကတော့ထပ်မပြေးပဲအရန်ရဲ့နာမည်ကိုခေါ်လိုက်တယ်။သူကမီကာဆာကိုဆွဲယူပြီးစိုက်ကြည့်နေတော့သူပြန်မမိလာကမီကာဆာကိုခေါင်းမိုးပေါ်ကိုလွတ်ချလိုက်တယ်။အဲ့မှာတိုက်တန်ကမြင်ကြီးပေါ်ပြုတ်ကျတည်ဆုံးသွားကအခြားတိုက်တန်တွေလိုပဲအငွေ့ပြန်နေတယ်။မီကာဆာကတိုက်တန်ရဲ့အာဏာချက်နေရာကိုဓာတ်နဲ့ခုတ်လိုက်တာအရန်ထွက်လာတော့အားလုံးကအံ့ဩနေကြပြီးသူ6လောက်ကလည်းပြန်ကောင်းသွားပြီပဲဖြစ်တယ်။ခဏနေတော့တိုက်တန်လည်းအငွေးပြန်သွားကအဲ့ဒီအဖြစ်ပြက်တွေအကုန်လုံးကိုကပတိန်ရှီကရှိမာကတွေ့မြင်လိုက်ပြီးအရန်သတိပြန်လာတော့ဇလန်လေးလည်းအဲ့ဒီညမှာပဲပြီးဆုံးသွားတယ်။ဂျွန်ဒီနဲ့ဆက်ပြီးမဆက်ကားကတော့တန်ဟိုတိုက်တန်ရဲ့အပိုင်းနဲ့ပဲဖြစ်ပါတယ်။ရှေ့အပိုင်းမှာအရန်တို့မျိုးကဒရိုင်းကိုအေယမတိုက်တန်ကြီးကဖျက်ဆီးလိုက်လို့မျိုးရဲကိုတိုက်တန်တွေအများကြီးဝင်လာကလူများလည်းတပ်ပြတ်စားတောက်ခံလိုက်ရပြီးမျိုးလည်းရစရာမရှိအောင်ကိုပျက်စီးသွားတယ်။တက်ရှင်ကျင်းရဲ့သူတွေကလည်းအစားတောက်တင်မလုံလောက်လို့ငတ်မှုပြီးတည်ဆုံးကုန်ကြတယ်။အဲ့ဒါကြောင့်အပြင်နေရာကအပောက်ကိုပြန်ဖောက်ဖို့စစ်တပ်ကစီစဉ်ခဲ့ပြီးတိုက်တန်တွေနဲ့တကယ်တမ်းတိုက်ခိုက်ချိန်မှာစစ်သားအများပြားချက်ဆုံးခဲ့ကြတယ်။အေရန်ကတိုက်တန်စားတာခံလိုက်ရပေမဲ့အေရန်ကတိုက်တန်ဖြစ်အသွင်ပြောင်းသွားပြီးတခြားတိုက်တန်တွေကိုချိန်မုန်းကကြံရစ်တဲ့စစ်သားတွေကိုကယ်တင်နိုင်ခဲ့တယ်။အေရန်တိုက်တန်ဖြစ်သွားတာကလည်းသိပ္ပံပညာရှင်ဖြစ်တဲ့သူ့ဖေကသူ့ကိုတိုက်တန်အဖြစ်အသွင်ပြောင်းနိုင်တဲ့စီးရီကိုသူငငယ်လေးတုန်းကထိုးသွင်းပေးခဲ့လို့ပဲဖြစ်တယ်။အဲမှာကပတိန်ဆိုတာလည်းရှိနေခဲ့ပြီးအေရန်အမေကအေရန်ကိုကပတိန်ဆိုတာနဲ့အတူမြောက်ခန်းထဲကိုထည့်ပေးလိုက်တယ်။အဲချိန်မှာစစ်သားတွေရောက်လာပြီးသူတို့ရဲ့ကောင်းဆောင်ကတော့တမ်မူခူဘောပဲဖြစ်တယ်။တမ်မူခူဘောကအရန်မိဘတွေကိုတခြားနေရာကိုခေါ်သွားပြီးတပ်ပစ်လိုက်ကသူတို့ရဲ့စံသက်ခန်းကိုပါမြို့ချဖြတ်စီလိုက်တယ်။အဲ့ဒါကိုအရန်နဲ့ကပတိန်ဆိုတာတို့ကတွေ့မြင်ခဲ့ပြီးကပတိန်ဆိုတာကအရန်ကိုတခြားနေရာကိုခေါ်ဆောင်သွားတယ်။နောက်တစ်ခါမှာအရန်လန်နိုးလာတော့သူ့ကိုစစ်သားတွေကတနက်နဲ့ချိန်ထားပြီးတမ်မူခူဘောကတော့သူ့ရဲ့တိုက်တန်တွေအပေါ်သဘောထားကိုရှင်းပြနေတယ်။သူကတိုင်းတွေနောက်မှာလူသားတွေဟာအေဂျင့်စွာနေထိုင်နိုင်ခဲ့ကြပြီးမဲ့လူသားတွေတိုက်တန်အဖြစ်သွင်းပြောင်းနိုင်ရင်လူသားတွေအတွက်ချင်းချောက်မှုဖြစ်လာမှာဖြစ်ကြောင်းရှင်းပြတယ်။သူကဆက်ပြီးအရန်ကိုလူလားတိုက်တန်လားလို့မေးတော့အရန်ကလူလို့ပြန်ဖြေချိန်မှာတမ်မူးကလူတွေဟာကိပြက်စားတောက်ခံထားရတဲ့ခြေောက်တွေပြန်ပေါက်မလာကြောင်းနဲ့အရန်ကတိုက်တန်ခန္ဓာကိုယ်တဲကနေထွက်လာတာကိုလူတိုင်းမြင်လိုက်ကြောင်းပြောပြီးအရန်ကိုတပ်ပစ်ဖို့အမိန်ပေးတယ်။အဲ့ချိန်မှာအမင်ကသူတို့ပိတ်မိနေချိန်မှာအရန်ကတိုက်တန်တွေအလုံးကိုတပ်ပြီးကယ်တင်ခဲ့ကြောင်းနဲ့တိုက်တန်အဖြစ်အသွင်ပြောင်းပြီးမြို့ကိုပါကောက်ကဲပေးနိုင်လိမ့်မယ်လို့ပြောပြတယ်။ကပတိန်ဟန်ကလည်းအရန်ကသူတို့ကိုကယ်တင်ပေးခဲ့ကြောင်းဝင်ပြောပေးတယ်။အမင်ကဆက်ပြီးမြို့ပြမှာရှိတဲ့ဒုံးကြီးကိုအရန်ရဲ့အကူအညီနဲ့တတိုင်းကိုပြပြနိုင်ကြောင်းပြောပေးမယ်။အချိန်တွေကပိုဆိုးသွားကတမ်မူးကအမင်ကိုဘုံးတွေတင်ထားတဲ့ကားကိုမောင်းပြေးသွားတဲ့လူဆိုပြီးဆွတ်ဆွဲတယ်။အဲ့နောက်တမ်မူးကအရန်ကိုပြစ်ပုတ်အမိန့်ပေးလိုက်ချိန်မှာ
အရန်ကမျိုးကိုကောက်ကဲဖို့အတွက်နောက်တစ်ချိန်အခွင့်ရေးပေးဖို့တောင်းဆိုတယ်။မီကာဆာကတုတ်တငယ်ချင်းကိုတတ်တော့မှမို့ဓာတ်ကိုထုတ်လိုက်ပြီးတိုက်ခိုက်ဖို့လို့တော့တမ်မူကအရန်လိုမကောင်းဆူဝါကိုဘာလို့ကောက်ကဲပေးနေမှာလဲဆိုပြီးမေးခွန်းထုတ်တယ်။ကပတိန်ဆိုတာကလည်းမနေနိုင်တော့ပဲအရန်ကတိုက်တန်ဖြစ်နေရင်တော့အသီးစိတ်လွတ်မသွားအောင်ရှင်းပြနေတော့တနက်နေ့ပြတ်သက်ခံလိုက်ရပြီးမြေကြီးပေါ်လဲကျသွားကတမထွက်ခင်မှာတစုံတစ်ခုကိုပြောဖို့ကြိုးစားရင်းနဲ့ပဲတည်ဆုံးသွားခဲ့ရတယ်။တမ်မူကတော့စကားများတဲ့လူကိုအဖြစ်တန်ခတ်လိုက်တာလို့ပြောကအရန်ကိုပြစ်ဖို့မိန်ပေးတယ်။ရုတ်တရက်အပေါ်ကနေတိုက်တန်ကြီးတက်ကောင်ဆင်းလာပြီးတံပူးနဲ့စတားတချို့ပေါ်ပြုတ်ကျလာတယ်။စတားတွေကသူ့ကိုဝိုင်းပစ်ပေးမယ်ဘာမှမဖြစ်ပဲသူ့ရဲ့အသားကတခြားတိုက်တန်တွေထပ်ပို့ပြီးမာကျောကစတားတွေကိုလည်းအစ်စိတ်တပ်ပြစ်လိုက်တယ်။တိုက်တန်ကအေရန်ကိုသူ့လက်နဲ့ဆွဲယူပြီးထွက်သွားဖို့အလုပ်မှာစတားတယောက်ကသူ့ရဲ့ဂုတ်ကိုခုတ်ဖို့လှုပ်တာသူကလက်နဲ့ကလိုက်တယ်။တခြားစတားတွေကသူ့ကိုတိုက်ခိုက်ဖို့လုံနေတော့အစ်စတားတွေကိုပါရိုက်တက်လိုက်တယ်။တိုက်တန်ကတခြားလူတွေကိုပါတောက်ဖို့လုံနေတော့မီကာဆာကသူ့တို့ရှိကနေကလိုက်တာ။တိုက်တန်ကသူ့မကိုစိုက်ကြည့်ပြီးအေရန်နဲ့အတူအပေါ်ကိုခုန်တက်ပြီးထွက်သွားတယ်။အာမင်ကကပတိန်ဆိုတာရဲ့အုတ်ကူကိုလှုပ်ပေးထားပြီးကပတိန်ဟန်ကတော့အာမင်ရဲ့အစီအစဉ်တိုင်းမြို့ပြင်ကဒုံကြီးကိုသွားယူကနေရန်ကအဖောက်ကိုဖာဖို့ပြောတယ်။စတားတယောက်ကဒုံကြီးနဲ့နေရန်ဖာဖို့ဘယ်လိုလုပ်မှလဲမေးတော့ကပတိန်ဟန်ကအေရန်ကိုရှာတွေ့ရင်သူ့ကိုတိုက်တန်အဖြစ်ပြောင်းခိုင်းပြီးလုခိုင်းမှဖြစ်ကြောင်းပြောပြတယ်။မီကာဆာကလည်းသူ့ရင်အားသွားခဲ့နေရန်ကိုပြန်သွားတော့မှဖြစ်လို့စိတ်လှုပ်ရှားနေတယ်။တချိန်တည်းမှာအေရန်လည်းတချင်းဖွင့်ထားတဲ့အဖြူအောင်ခန်းနှခန်းတဲ့နိုးလာကအေရန်ကတချင်းဆက်ကိုတစ်ခါမှမမြင်ဘူးလို့အထူးဆန်းဖြစ်နေပြီးကလို့တစ်ခုကိုနှိပ်လိုက်တာတချင်းကရက်သွားတယ်။စကားပြောတဲ့ကြားလို့နောက်ကိုလှည့်ကြည့်လိုက်ချိန်မှာကပတိန်ရှီကီရှီမာကိုတွေ့လိုက်ရကသူကအေရန်ကိုထူးခြားတဲ့သူသားဖြစ်ကြောင်းပြောပြတယ်။ရှီကီရှီမာကအေရန်ကိုလွန်ခဲ့တဲ့နှစ်တရာကျော်ကမှတ်တမ်းခွေတွေကိုပြကတိုက်တန်တွေရဲ့အဆက်ကိုရှင်းပြတယ်။တိုက်တန်တွေရဲ့အဆက်ဟာလူသားတွေဖြစ်ပြီးလူသားတွေဟာတိုက်တန်အဖြစ်ပြောင်းလဲနိုင်တဲ့စေးရီကိုဆက်လက်နဲ့ပစ္စည်းဖြစ်ဆန်းသက်ရှင်တဲ့ virus တွေပြန့်နှံ့တာကနေထိန်းချုပ်မရတော့ပဲလူအများစုဟာရောက်ရရမှာတိုက်တန်တွေဖြစ်ပြောင်းကုန်ပြီးလူသားတွေကိုဆိုင်တိုက်ခိုက်ကြတာပဲဖြစ်တယ်။နောက်ပိုင်းမှာလူသားတွေဟာတိုက်တန်တွေကိုတိုက်ရမယ့်အစားလူချင်းချင်းပဲတိုက်ခိုက်ကုန်ကြပြီးအလုံးဒီပါတိတ်ဆုံးကုန်ကြတယ်။တိုက်တန်တွေဟာအစားစားစရာမလိုပဲထာဝရရှင်သန်နိုင်ကတိုက်တန်ကိုတတ်နိုင်တဲ့ညီကိုအရန်ဖေကပဲတည်ကြောင်းနဲ့အရန်ဖေကိုအစိုးရကတတ်ခိုင်းခဲ့တာဖြစ်ပြီးတမူးကတပ်ပစ်ခဲ့တာလို့ရှီကီရှီမာကပြောပြတယ်။သူကဆက်ပြီးတိုက်တန်တွေကြောင့်လူတွေငတ်မို့တိတ်ဆုံးအောင်အစိုးရကပဲလှုပ်ဆောင်ခဲ့တာဖြစ်ပြီးလူတွေတိုက်တန်တွေကိုကြောက်ရွံ့နေမှသာသူတို့စောက်ချလို့ရနေမှာဖြစ်ကြောင်းရှင်းပြတယ်။အရန်ကတိုက်တန်ဖြစ်နေရင်တော့တတိရှိပြီးထိန်းချုပ်လို့ရတာမို့သူတို့နဲ့ပေါင်းပြီးအစိုးရကိုဖြုတ်ချရအောင်ဆိုပြီးပြောတယ်။သူတို့နဲ့ပန်ကအပြင်ကိုထွက်လာတော့ရှီကီရှီမာကအရန်ကိုသူ့ဆက်သားတွေကိုပြကသူတို့အားလုံးကိုတိုက်တန်စစ်ပွဲမဖြစ်ခင်ကလက်နက်တွေပါတက်ဆင်ပေးထားပြီးအရန်ကိုလည်းသူ့လက်နက်ပေးလိုက်ရင်တေသွားတဲ့လူတွေအတွက်လက်စားချေရအောင်ဆိုပြီးပြောတယ်။တချိန်တည်းမှာကပတိန်ဟန်နဲ့အဖွဲ့ကဒုံးချီကိုကားပေါ်တင်လိုက်ပြီးသူတို့အချံကတော့ဒုံးချီကိုတိုက်တန်တွေတတိမထားမိခင်တတိုင်းစီကိုတည့်သွားဖို့ပဲဖြစ်တယ်။မီကာဆာကလည်းအဲ့ဒီအမှာသူတို့အချင်းကမှတ်တရတွေကိုပြင်ပြင်ရောင်းနေပြီးအရန်ကိုလွမ်းနေတယ်။သူတို့ကမျိုးတဲ့အကြောင်းမှာတန်ချက်ကကားတစီကိုတွေးလိုက်လို့အာမင်ကကားကိုချက်လိုက်ချိန်မှာသူတို့ကိုစတားတစုကဝိုင်းပြီးတနက်တွေနဲ့ချိန်ထားလိုက်ကြတယ်။အဲ့မှာအရန်ကကားထဲကထွက်လာပြီးမီကာဆာတို့နဲ့ပြန်လည်တွေ့ဆုံနိုင်ခဲ့ကသူတို့အားလုံးပျော်ရွှင်နေကြတယ်။ရှီကီရှီမာလည်းကားထဲကနေထွက်လာပြီးဒုံးချီကိုစစ်ဆေးနေကကပတိန်ဟန်ကတော့တင့်ကားကိုအရန်မောင်းချင်နေတယ်။ရှီကီရှီမာကဒုံးကြီးကိုသူ့ပိုင်သွားပြီးဟူစင်ညာကဒုံးကြီးကိုတတိုင်းမှာပိတ်ဆို့ဖို့အတွက်သုံးမှာမဟုတ်ဘဲနဲ့ဒုတိယတတိုင်းကိုဖျက်ဆီးဖို့သုံးမှာဖြစ်ကြောင်းနဲ့ဒုတိယတတိုင်းကိုဖျက်ဆီးလိုက်ရင်တိုက်တန်တွေကအထက်ကလူတွေနဲ့အစိုးရကိုပါတက်မှာဖြစ်ပြီးအဲကြမှာသူတို့ကဒီနေရာရဲ့အုပ်ချုပ်သူတွေဖြစ်လာမှာဆိုပြီးပြောတယ်။အေရန်ကကပတိန်ပြောတာကိုကြောင်ကြည့်နေကသူထင်ထားတာကဒုံးကြီးကိုတတိုင်းကိုပြုပြင်တဲ့နေရာမှာအုံပြုမှာဖြစ်ပြီးမျိုးတဲကလူတွေရဲ့အသက်ကိုဘယ်လိုလုပ်မှလဲဆိုပြီးမေးတယ်။ရှီကီရှီမာကအေရန်နဲ့အဖွဲ့ကိုသူနဲ့ပူးပေါင်းဖို့ပြောပေမဲ့အေရန်ကတိုက်တန်ရောက်တည်ဆုံးကုန်တဲ့လူတွေကိုပြန်တွေးမိပြီးသူနဲ့မပူးပေါင်းနိုင်ကြောင်းပြောတယ်။အဲနောက်ဓာတ်ကိုထုတ်ပြီးကပတိန်ရှီကီရှီမာကိုတိုက်ခိုက်ပေမဲ့ရှီကီရှီမာကအေးဆေးခုခံပြီးအရန်ကိုမြေကြီးပေါ်လဲချလိုက်တယ်။အရန်ကထပြီးထတိုက်ခိုက်ပေမဲ့သူကအရန်ထိုးရတွေကိုအေးဆေးရှောင်ပြီးသူ့ရဲ့တံပြန်တိုက်ခိုက်မှုကြောင့်အရန်လည်းထက်လဲကျသွားတယ်။အရန်ကအရှုံးမပေးဘဲဆက်တိုက်ခိုက်နေပေမဲ့သူပဲခံနေရပြီးနောက်ဆုံးတစ်ချက်ထိုးခံလိုက်ရတော့မြေကြီးပေါ်ပါမှောက်သွားတယ်။အဲ့ချိန်မှာမီကာဆာကရှီကီရှီမာကိုသူ့ငယ်ချင်းကိုထိုးတာရက်ဖို့ပြောပေမဲ့သူကတော့ကြီးလိုက်ပြီးမီကာဆာကိုပါနမ်းလိုက်တယ်။သူမကရှီကီရှီမာကိုပါချလိုက်တော့အကန့်ခံလိုက်ရပြီးမြေကြီးပေါ်လဲကျသွားတယ်။အဲ့ဒါကိုမြင်လိုက်တဲ့အရန်ကရှီကီရှီမာကိုထတိုက်ခိုက်ပေမဲ့သူပဲထထိုးခံလိုက်ရပြီးရှီကီရှီမာကအရန်ကိုတတ်ခါနီးမှာအာမင်ကထတိုက်ခိုက်နေရင်ဒုံးကြီးကိုဖောက်ခွဲလိုက်မယ်ဆိုပြီးချင်းချောက်ကသူ့လူတွေကိုအရန်ကိုကားပေါ်ခေါ်သွားဖို့ပြောတယ်။ကပတိန်ကမရှုံးမဲ့သူ့လူတွေကိုအာမင်တို့ကိုပြစ်တတ်ဖို့ပြောလိုက်ချိန်မှာရုတ်တရက်ဂျေးတစ်ခုကသူ့မျက်နှာအနာကဖြတ်သွားကအဆောက်အုံတစ်ခုမှသွားချိန်နေပြီးအဲ့မှာအရန်တငယ်ချင်းကအဆောက်အုံကိုဆွဲချတယ်။သူကအာမင်တို့ကိုထွက်ပြေးခိုင်းပြီးအားကုန်သုံးကအဆောက်အုံကိုဆွဲချနေတော့ရှီကီရှီမာရဲ့လူတွေကသူ့ကိုတနက်နဲ့ဝိုင်းပစ်ပေးမယ်။အသက်အသေးခံပြီးအဆောက်အုံကိုရအောင်ဖြိုချလိုက်တာဘုံတွေပေါ်ပြုတ်ကျလာတယ်။အာမင်ကအဲ့ဒါကိုအခွင့်ကောင်းယူပြီးထွက်ပြေးနေတော့အနောက်မှာပောက်ကွဲမှုတွေဖြစ်တာကိုအချိန်ပြီးလေးထွက်ပြေးလိုက်နိုင်ခဲ့တယ်။ကားပေါ်ကလူတွေကသူတို့တငယ်ချင်းတေလို့စိတ်မကောင်းဖြစ်နေကြတော့ကပတိန်ရှီကီရှီမာကရုတ်တရက်ပေါ်လာပြီးကားပေါ်တက်ကသူ့ဘသူလဲဆိုတာပြမယ်ဆိုပြီးသူ့ရှင်ဘက်ကိုဓာတ်နဲ့ထိုးလိုက်တာအနောက်ကနေအရိုးတွေထွက်လာပြီးတိုက်တန်အဖြစ်ကိုအသွင်ပြောင်းသွားတယ်။အဲ့တိုက်တန်ကဇလန်အစမှာအရန်ကိုခေါ်သွားတဲ့တိုက်တန်ဖြစ်ပြီးသူတို့ကအသက်သေကနေကြရင်တိုက်တန်အဖြစ်ပြောင်းလဲနိုင်တာပဲဖြစ်တယ်။အရန်ကလည်းသူ့ရင်ဘက်ကိုဓာတ်နဲ့ထိုးပြီးတိုက်တန်အဖြစ်အသွင်ပြောင်းဖို့လုပ်ပေမဲ့သူ့တငယ်ချင်းကတားလိုက်ပြီးအဲ့လိုလုပ်လို့အသွင်ပြောင်းမပြောင်းမသိရကြောင်းနဲ့သူတို့အားလုံးပူပေါင်းပြီးတိုက်ခိုက်ကြကြအောင်ဟုပြောတယ်။အမှတိုက်တန်ကအရန်တို့ဖွဲ့စီလာနေတော့သူ့ကိုလာတိုက်ခိုက်တဲ့တိုက်တန်ကောင်ကိုအေးဆေးနိုင်ယူလိုက်တယ်။အရန်တို့အဖွဲ့လည်းတိုက်တန်ကိုဆက်နေတိုက်ခိုက်ကြကသူတို့အဖွဲ့ကပြစ်လိုက်တဲ့မြားကတိုက်တန်ရဲ့မျိုးလုံးကိုထိသွားပြီးပောက်ကွဲသွားချိန်မှာတိုက်တန်ရဲ့အာနေချက်နေရာတွေကိုလိုက်ခုတ်ကြတယ်။မီကာဆာကတိုက်တန်ရဲ့လက်ချောင်းတွေကိုဖျက်လိုက်နိုင်ကအရန်လည်းတိုက်
Titan ရဲ့ခြေထောက်ကိုဖျက်လိုက်တာ Titan လည်းလဲကျသွားတယ်အဲ့ဒါကို Eren ရဲ့တငယ်ချင်းကအခွင့်ကောင်းရှုက Titan ရဲ့ကိုယ်ကိုဖျက်ဖို့လုပ်ပေမဲ့ Titan ကလဲကြည့်ပြီးရိုက်ချဖို့အလုပ်မှာ Eren ကသူ့တငယ်ချင်းကိုကန်လိုက်ကသူ့ဘက်ရိုက်ခံလိုက်တယ် Titan ကဒုံးကြီးကိုယူဖို့လုံနေတော့ Eren က Titan အဖြစ်သွင်းပြောင်းသွားပြီး Armor Titan ကိုတိုက်ခိုက်တယ် Eren က Armor Titan ကိုမရှင်းနိုင်ကထိုးချက်တိုင်းမှာသူ့ဘက်ဒဏ်ရာတွေရနေပြီး Armor Titan ရဲ့ထိုးချက်နဲ့ကန့်ချက်တွေကြောင့်မြေကြီးဖို့လဲကျနေတော့ Armor Titan ကသူ့ကိုအဆုံးသတ်ဖို့လုပ်တယ်အဲ့ချိန်မှာ Eren ကဟယ်လီကော်ပတာကပန်ကာကိုယူပြီးခုတ်လိုက်ရင်းနဲ့ခေါင်းကိုစောင့်ကန်လိုက်တာအဆောက်အုံစီလွင့်ပြီးပြုတ်ကျသွားတယ်အဲ့ဒါကို Eren ကအော်ပြီးအောင်ပဲခံလိုက်တယ်အဲ့နောက်ဒုံးပြန်ကိုကားပေါ်ကနေယူကသူ့နောက်မှလွှဲထားရင်းနဲ့တတိုင်းပေါ်ကိုတက်တယ်သူ့ငယ်ချင်းတွေပါလိုက်လာပြီးအပေါ်ကအပေါက်မှာဒုံးကြီးကိုထည့်နေတော့ရုတ်တရက်အရင်ကုန်ခန်းသွားလို့အဲ့ဒါကိုတီးတဲ့မီကာဆာကအောက်ကိုဆင်ပြီးတိုက်တန်ရဲ့ခုတ်ကိုခုတ်ကား Eren ကိုသတိပြန်ပေးတယ် Eren သတိပြန်ရလာကဒုံးကြီးကိုအပေါက်ထဲပြန်ထည့်လိုက်တယ်အဲ့ချိန်မှာကပတိန်ဟန်ကပောက်ကွဲမှုမှမသိဆုံးပဲတကြက်ကကားထဲကနေထွက်လာကလောင်ချကိုယူပြီးတခြားနေရာကိုထွက်သွားတယ်အဲ့မှာနောက်ထပ်လူတစ်ယောက်ကိုလည်းတွေ့မြင်ရမှာပဲဖြစ်တယ်မီကာဆာက Eren ကိုတိုက်တန်ထဲကနေဆွဲထုတ်ပြီးအမင်ကတော့ဒုံးကြီးမှာခြံကိုက်ဘုံကိုထည့်ရင်းနဲ့နောက်5မိနစ်နေရင်ပောက်ကွဲသွားအောင်လုပ်ထားလိုက်တယ်သူတို့ထွက်သွားဖို့လုံနေတော့တံမူးကိုပြန်တွေ့လိုက်ရပြီးသူက Eren လို့တိုက်တန်အဖြစ်ပြောင်းနိုင်ကသာဝရအသက်ရှင်နိုင်ကြောင်းပြောပြတယ်အဲ့နောက်တနက်နေ့ပြစ်လိုက်တာအမင်ကိုထိသွားလို့ Eren ကစိတ်တုန်နေပြီးတံမူးကဘုံကိုဖောက်ခွဲခွင့်မပြုကြောင်းနဲ့အပြင်ကိုလည်းထွက်သွားခွင့်မပေးနိုင်ကြောင်းပြောနေတော့ညာနဲ့ပြစ်ခန့်လိုက်ရပြီးတိုင်းအပြင်ကိုပြုတ်ကြတယ်အဲ့မှာတံမူးကအေယာမတိုက်တန်ကြီးအဖြစ်ပြောင်းလဲသွားပြီး Eren တို့ကလည်းသူ့ကိုဆက်နေတိုက်ခိုက်ကြတယ်တိုက်တန်ကအပူတွေကိုထုတ်နေလို့သူ့နာကပ်ဖို့ခန့်နေကတိုက်တန်ကဒုံးကြီးကိုလမ်းယူနေတော့ Eren တငယ်ချင်းကတိုက်တန်ကိုတပ်ဖို့လုပ်ပေမဲ့တိုက်တန်ကရိုက်ချလိုက်တာတစားစီဖြစ်ပြီးတေဆုံးသွားတယ်တိုက်တန်က Eren ကိုပါတပ်ဖို့လုပ်နေတော့သူ့မျက်နှာကိုဒုံးကြီးနဲ့ပြစ်တာခံလိုက်ရပြီးပြစ်လိုက်တာကတော့ကပတိန်ဟန်ပဲဖြစ်တယ်တိုက်တန်ကြီးအားနေနေတော့ Eren ကသူ့နောက်ကျောပေါ်တက်ကဘုံကိုပိုင်းဖို့လုပ်တယ်ဘုံကနောက်ဆုံးချိန်ထိရောက်သွားပေမဲ့မပေါက်လို့မီကာဆာကဘုံကိုပြန်ပြင်နေတော့ကပတိန်ရှီကေရှီမာကိုပြန်တွေ့လိုက်ရတယ် Eren ကတိုက်တန်ရဲ့ကိုယ်ကိုဖျက်နေတော့တိုက်တန်ဆွဲယူတာခံလိုက်ရကသူ့ကိုတပ်ဖို့လုပ်နေချိန်မှာကပတိန်ရှီကေရှီမာကဒုံးကြီးကိုယူပြီးနေရန်ပေါ်တက်လာတာကိုမြင်တော့ Eren ကိုလှုပ်ချလိုက်တယ်ရှီကေရှီမာကခုံပြီးဒုံးကြီးကိုအီယာမတိုက်တန်ရဲ့ပစက်ထဲကိုထည့်လိုက်ကဖောက်ခွဲလိုက်လို့ပောက်ခွဲမှုကြီးဖြစ်သွားကသူတို့နှစ်ယောက်လည်းတေဆုံးသွားတယ်ဒုတိယဘုံမှာပောက်ခွဲသွားလို့အဲ့နေရာကကြောက်တုံးတွေပြုတ်ကျနေတော့ Eren ကိုမီကာဆာကဝင်ခဲ့တယ်ကျောက်တုံးတွေကတိုင်းအကအပေါက်ကိုပါတခါလဲပိတ်ပြီးသားဖြစ်သွားတယ်။ Eren နဲ့ Mika ဆာလည်းတိုင်းပေါ်ရောက်နေပြီးသူတို့အရန်တွေ့ကျင်နေတဲ့ပင်လယ်ကိုပါတွေ့မြင်ခဲ့ရကနေဝင်စည်းစားကိုပါတခါလဲတွေ့မြင်နိုင်ခဲ့တယ်။ဒါပေမဲ့သူတို့ကိုတစုံတစ်ယောက်ကစောင့်ကြည့်နေကသူတို့နှစ်ယောက်ရဲ့အနာဂတ်အတွက်အစီအစဉ်တွေရှိနေသေးကြောင်းပြောနေတဲ့စေုပ်တန်တစ်ခုပေါ်လာပြီးဇလန်လည်းအိမ်မှာပဲပြီးဆုံးသွားတယ်။အဆုံးထိကြည့်ရှုပေးခဲ့ကြတဲ့အတွက်အားလုံးကိုအထူးပဲကျေးဇူးတင်ရှိပါတယ်။နောက်လည်းဒီလိုစိတ်ဝင်စားစရာကောင်းတဲ့ဗီဒီယိုတွေကိုကြည့်ရှုဖို့ Subscribe button လေးကိုနှိပ်ထားပေးဖို့တောင်းဆိုချင်ပါတယ်။